ตั้งแต่ยาเด็กดีสิ่งนี้เดียวนานยาก็ลูกเรียกพี่ดีบาดคุ้มมาเยี่ยมมาดูอาบูอากงลงลองท่าเดินดินท่าเดือบรัวเดอตั้งแต่ยาเด็กดีกับบรัวเดอนำไปยังอะไรตั้งแต่ยาเด็กดีสิ่งนี้เดียวนานยาจีอาหนาวท่าเลยอาดายดามาเสียสิ่งนี้บีโร่เนลัยเม่นานยาสวยสันเนียตั้งแต่เด็กดีกับรีบไปเล่าเดไปเล่าพูดละเอ๋ท่าเราได้ตัวโซโจมาจีมาพูดละ ถ้าส่วนตัวเราเนอะถ้าเกิดดีก็เสียงบ่ยี่จีบาดเลยทีนี้เอาไปแต่ก็พอนี่เลยก็เอาละบ่เล่าที่เอาไปเจเนสานามยาสิเลลุยันจำไม่ก่อนเนี่ยไม่บ้าเมื่อเที่ยวเราชอบที่จะตัวเราเนอะอายุสั้นตัวเราเนอะไว้อยู่บุตรตัวไปทำอะไรอ้าวว่าบนเนี่ยข้ามมาก็เลยไว้อยู่ว่าลุยไปจ้าเนี่ยบีข้อเนี่ยบีเจียเนี่ยบี ไอ้ลูกพ่ออยู่บ่อัดได้ไรเคลมมาตัวกลางวงมีเหล่ามีบ่ายเอ๋ไอ้ลูกยังกลางเลยมีเหล่าเนี่ยพ่ออยู่บ่อะไรขอเนี่ยเบี้ยหาอะไรลูกจะมาเลยอ๋อกลางมีเหล่าน้องมาไปเอซีนี่แม่ลูกยังโทรไปด้วยพ่ออยู่บ้านละบ่ายเอ๋ลูกมาเลยอ๋อกลางมีว่าอะไรนี่เลยแม่บ่ายเนาะมาดูอุซาเป้มาเลย มีเหล่านาอุซาเป้แม่บาอุซาเป้ไม่รู้ไงน้าจะขาดตะกุบโยโอ้ดูเอาละจริงเงี้ยสมบูรณ์ตัวบีอาเสียไปเอาเนี่ยบีจริงเงี้ยสมบูรณ์บีก็ยอไอ้ลูกอาบีเลยมากรองมีเหล่ามีแกไปหาเองลูกจะมาเลยอ๋อจริงเงี้ยไปเอาเงี้ยสมัยน้ามากรองยิ่งไม่เข้ากันละบาก็เอาเงี้ยยิ่งเป็นเลยกรองมีกูเลยก็อัลลูเลียยองบีรอดตับบี จริงเออสมบูรณ์ไม่ตัวบาดเลยแต่ไม่บุลาบาอุซาเปิดเลยมีเงี้ยนะอุซาเปิดบาอุซาเปิดเลยแกน่าจะขำมาได้ยังไงพี่อันนี้มาได้ยังมาเลวี้ก็จู่จ้าตัวเลยแกกางหัวเลยมีอะไรมีไปหาเงี้ยลูกจ้ามาเลยอ๋ออาเซนเนี่ยอาเซนเนี่ยแกเสียท่ารถมาตัวไหนบุกเกะเขามีน้องมาเงี้ยมาเงี้ยนู้นเขาเลยลงยุบตัวนะบาลูกบาลิกมาเลย มีกูจะอายยังไงเนี่ยเขากันละแกเอ็ดดิโลเบ้ตัวเขาเนาะแกกูจะทำมาตั้งแต่ยาดีที่กันเลยสิเนวีบาก้าสิเขาเลยมีกันหลังเนวีบาอายยังไงเนี่ยมาเลยมีแบบนี้มาบ้าเขากันละแต่มีเงี้ยวันนั้นเดี๋ยวไปเขากันละมันก็บาลเลยตั้งแต่ยาดีที่กูอายยังตายอะไรแม่เด้บาตายมาแล้วตัวเขาเนาะ ของอันหลังเนี่ยมีมันยิ่งหลุดเราอย่างจะบอกว่าด่าดีไหนเนี่ยเราด่าดีหรอแต่ก็อย่าได้ที่มันยิ่งไม่ใช่ยังไม่รู้เลยบอกว่ามีอาสวะไม่รู้ยังได้จะไปเพื่อไปด่าเลยว่าชิดด่าชิดจะมีอาบ่าวนุด่าที่อย่าลำเส้นอ๋อมาดูวิญญาณทุกข์อะไรดูกันตัวละก้าวมาเด็กเก่าเก่าเยอะที่ไหนดินเสียมาโนกามีหลังคาดูกันตัวละก้าว เบื้องยานนั่นเลยดีตั้งการีบหานายะตั้งการีดูเบื้องเช้าเสียจังงานแต่ดอกเนี่ยนั่นตัดดีสิจ้ากงบีพี่เวบริบาลเจี๊ยงจูซาจ้ากงยาอีอินดีดูบังว่าบ่งน้าชาวบ้านแต่แก่พยาเสียนดีอาสักรุ่นนาสีนวลเป็นยาอาเพียนหาจารมุกเอวาเวดดี ตัวก้อนก็แก่อารมณ์ที่จะมาบ้านยิ่งยามาเลยแต่ก็อยากได้ที่บ้านยิ่งยามาเลยแก่เราตัวอาข้างอาเด็ดแต่ก็อยากได้ที่เป็นตานิมยาไอ้เรื่องมาเป็นนิเอเซนลิเซียอยู่ตรงนี้ไอ้ยูซุปธรรมะเอเซนมาแต่ก็อยากได้ที่ก็เป็นลูกเป็นยามาเลยสุดอ่ะตัวเขาเสียงต้นนี้เนี่ยยอบบ้าเอาลูกแม่เป็นลูกนี้ ตัวเขาเสียงตอนนี้ย่ออ่อนไปแล้วนี่เองอันนี้เราดูดีอาเสงอดเจดูดีอาเสงอ่ะบริษัทน้ำมูกบ้าดงตาเดนนี่เนี่ยย่อบ้าอ่อนเลิศเจบัตรมานี่ก็ตัวเขาเสียงตอนนี้เนี่ยย่ออ่อนเลิศบ้าดูดีอาเสงอ่ะไปแล้วบริษัทน้ำมูกบ้านี่เนี่ยเนี่ยอ่อนเลิศบ้าดัดดีอาเสงอ่ะไปแล้ว วิปัสสนาชิวมาปีดอกป้าอ่อนลูกบ้าดัดยาเสงอบานีรกวิปัสสนานี่สรุปถ้าเสงอดอกโตตับปีแม่ยันเนี่ยอเมียบชาบีบ้าบ้าแม่ยันเนี่ย
Gai Patama Asenga Ba Asen Male, Tue Kho Senyanto Ni, Bani Ye, Gai Ari Nili Saliya Oke Leo Chi Lai Salaja, Khanna Ngawa, Makaila, Naisa Mahope, Houndi Leja, Amye Ma, Apsao Mati Che, Tadu Kho Sikho Lai Ba, ตระกอลดีขานางาวาจีอ่ะไข่มาได้ขานาโกละไม่ไข่มาได้ขานาโกละไนสะขานาโกละอะไนสะขานาโกละดาเป็นอะไนสะขานาโกยะอคูลุบะบิโลตะตะมาจีไข่มาซอဖြင့်တွေ့ရတာလဲဆိုတော့ယူဟောင်းယုတ်တိလဲနေလို့တဲ့ဘာကြောင့်အဲ့ဒါဘောဘုန်းကြီးတို့ဥဒိယဗတ္တဇတ်တော်မှာကြည်လိုက် Allah bayamak dabashi. Lala cha Allah mantik tepo. Da cha naingan nega bayan nega labiru leset ya kanlanya agung nyim di chabe. Adana Allah bayamak abyuji pisya yo. Pido teni yodo Allah bayamak. Nya akha la da da. Dabawa syukin Allah godu ji. Alo ji ji na weya nero pibu li webro la. Bali bali malay ji. Pibiji ni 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 biro larama namnya mnya ni de bhaji de. Airane ni mnya ni ga tu na laro ya yo. Abo male alon la bare lu lenge gale. Ari lu lenge le ga. Allah be ma le yoga yo nama ye. Mau ni me da go le ka ma kwe. Aung me to ma lue bu. Mau ni me da le ka ye hori swi kwe go yuwa. Ba pe le. Siwi kwen ne baro le sampe ro chi su da bo. Aeta le su la kaya bhyin ma ga che chin hupe le balai ka. Du le hupe le balai kaya ni mi u sen ga tu ma ji ro se piro mong dwa li. Le ngam ya mu non dwa bala ma bi bu de ho ka la. Aeta nao ni miyo ni miya yo ba ye. Naunni yau do, manika mimi usin la mian la ongli ma la du miyo ni. Nyoye ne thare uya ne bido maung la mian yo, si la sai. Sai do duwa no khan le su hupe le lai mian yo. Elu an le lai yo ma hoa, mimi usin a biyo de nama ye. Maung ni mida go lekha ma kwe, maung ni mida lekha hori ngwe kwe go yuwa. Bape bade. Paramanya ka bhabi ka swe kwe dhudiyanya Namo sho bhedala po bhedala Namo sho bhedala no matha Aira ne dhaka bhyama ka khara po bhedala yaya Aira ne mimi usinga se mangvali yaya Aira naudani tatiyanya duha miyoni yaya Aira me layo mimi usinga Mimi usinga yaku yod khara duhu chisa subyan yaya Nama ye Maunyi mida go lekha ma kwe Maunyi mida lekha hori dhangwe ji go yuwa Bapai bale Ari dhangwe le bhegyo Bhaiye ma ka dhodari te la chachin Hey, ne nga go tete so gara Dekai suri ne patamba nyaga Sui kwe ne chi su gare Nga nyin bhege ye naudi ma Bharamya kwe chitin ne Bakwe Akuro ne shui kwe asa ngwe kwe ne la chi su ne dambu shu kwe de. Thabaro shui kwe ne ngwe kwe ka dambu je madimi mu thabaro. Dine nyane belai thaka dangwe ji ba ji de. Ne tate nga gu so ka na lo le nyu ne koko bao thukro yandui kwe yo. Malo do. Ayalo la bhyan ma yandui do ma hoga. Nimi usi naga taka le nyu ne yandu hai bhyan ma. Nengko ne piyangke kha jiza Neng tatiya nega adole cho ne re de Tajau ngā shukwa ko pege re Manika nendanali obiro toa re Dine soye ne khanda ko atta rao ma pari neye re tompiro lawe Dine yashin cha maja ye mana phaan soye Alaka pe tau ma mayuro abu Kaim toba yogala Roka mathaba ara cha ziva lo ba de re Rokau no era demi bisi ya zida cinta me ari bisi imasi yang tahu tak slow dega era jazi de badi de rokau no neisa kana gola
ခိုင်မြဲတဲ့ခန္ဓာကိုယ်လားမခိုင်မြဲတဲ့ခန္ဓာကိုယ်လားအော်အိုးမမသိအိုးနေတာဘယ်လိုရဲအဲ့ဒီလိုမြင်းမြူးရှင်နတ်ကပြောတော့မှအလှဘယမကပါဠိရှင်ပါတယ်အော်သူစကားမှန်လိုက်တာငါလည်းဟုတ်တယ်မနေ့ကမှကြည့်တော့ငါပါဠိနဲ့တွန့်သွားပြီဒီနေ့ဆိုရင်စံပေနောင်တစ်ချောင်းဖြူလာပြီတဲ့ဟုတ်ကလားအဲ့တော့မြန်မြန်သားရောက်ပြည့်ဒီပစ္စည်းဈေးမတန်ဘူးဟုတ်ကလား เออตรอกเอาขานาโกติไนสะขานาโกละอไนสะขานาโกละฮะไอ้นี่โหลเมียนๆตุ้ยไปเด้ตักกายะดิฐิย่อเด้บ่าย่อแลอัลละมันแต่เนยบาดิแต่ละมะแลตักกายะดิฐิดิปูตูละเลยแมไอ้โหลเมียนๆเลยสิญญ์ไปยินบ่าจะตั้วมะโล แกตวันดุติยะด้วยขอนี้เปียวอ่าอ๋อไล่สอจักขานังาวาสิญญะหลาทุกข์มะหุเปเนไถญุเพียงพ้องกวยสินญาณล้วนไม่ติเชตรกองด้วยขานังาวาสิญญะได้ขานังาโกละไม่สิญญะได้ขานังาโกละ ทุกข์ขันธ์โกละทุกข์ขันธ์โกละดาဖြင့်ဒီလောက်ဒုက္ခရောက်တဲ့ခန္ဓာကိုယ်ကြီးကိုဒုက္ခအဖြစ်နဲ့တွေ့နာဘာကြောင့်လဲဆိုတော့နေထိုင်ပြုပြင်ပေးနေလို့ဘာကြောင့်အာခုထိုင်နေနေညောင်းလိုက်ရင်ဘာလို့ပါလဲဟိုဘက်ပြောင်းထန်လိုက်ထိုင်လို့ညောင်းရင်ဘာလို့တော့ထလမ်းလျှောက်လိုက်မလို့ဘူးလားလမ်းလျှောက်လို့ပန်းရင်ဘာလို့တော့အိပ်ပွေးလိုက်လုံးမနေရဘူးလား အဲ့လိုနေထိုင်ပြုပြင်ပြီးတော့ခန္ဓာကိုယ်ကဒုက္ခဖြစ်နေပေါ်သေးလားအော်ဒုက္ခလို့ထင်နေကြပြီတဲ့ဘာထင်တော့အဲ့ဒါပေါ်ဖယားရှိတော်ကမဂ္ဂနိပရိပတ်ကြီးတပည့်တော်ခန္ဓာကိုယ်ကြမ်းမာရေးကောက်နေဖယားဒုက္ခခန္ဓာကိုယ်ကြီးဖယားတဲ့အဲ့ဒါနဲ့ကိုင်းပရိပတ်ကြီးတဲ့မလုံမရှိထိုင်ကြည့်စမ်းပါဆိုတော့ညောင်းနေဖယားတဲ့ဗါတယ် ဒုက္ခခန္ဓာကိုယ်လားဒုက္ခခန္ဓာကိုယ်လားအဲ့လိုဒုက္ခခန္ဓာကိုမှထက်ခါတက်ခါသိပေးနေရင်တက်ခါရဒိဋ္ဌိရော့တယ်ဘာရော့လဲကိုင်းသွာတတ္တယအစဉ်ခန္ဓာငါးပါးသုမယအတ္တမဟုတ်ချေအမြင်လွဲရာထင်ဆွဲရှာ มันสวาไม่ติเชตรอกองนูเยขานาโกกะอสุยะเดขานาโกละอสุมะยะเดขานาโกละอัตตะขานาโกละอนัตตะขานาโกละตรอกองเอราปอติสสกะปรไบจีละอมจีนะဖြစ်တာฉันตาอูนี่ติสสกะปรไบจีอนัตตะวาฑะละขันยะล่ะละมะขะโมพะยาเนวาฑะจีนเปลี่ยน ပြန်လိုက်တော့မြန်းစွာဘုရားကဟောလာရှင်ဘုရားဘာဝါဒငါဝါဒကအနတ္တဝါဒတပည့်တော်ကအတ္တဝါဒကိုကိုကိုအစိုးရတယ်ကိုကိုကိုတပည့်တော်ထိုင်လိုက်ရမလားထားလိုက်ရမလားအခုအိမ်ပြန်လိုက်ရမလားတပည့်တော်ဘုသူ့မှကြောက်စရာမလိုဘူးတဲ့ခန္ဓာကိုယ်ကိုအစိုးရတဲ့ဘာအစိုးရအဲ့တော့ဘုရားကဖြတ်ပြီးတော့မေနေပါအောင်ဘာတပည့်ကြီးနင်ခုအသက်ဘယ်လောက်ရှိ ဒါပြီးတော့ဖုရား16နှစ်ကနေဖုရားဒါပြန်ပရပတိနေ16နှစ်တော့ဘယ်လိုတော့အာဒါပြီးတော့16နှစ်သားပေါ်တော့သိလှတာဖုရားလူဝဲအတွက်လို့မြူးလို့ဒါပြန်တကာကြီးကိုယ်ခန္ဓာကိုအစိုးရတဲ့ဆိုလို့ရှိနင့်ရဲ့ခန္ဓာကိုယ်16နှစ်အရွယ်မှာအမြဲတမ်းထားပါတော့လားဆိုတော့ထားလို့ဖြစ်ရလားဒါပြန်အစိုးရတဲ့ခန္ဓာကိုယ်လားအစိုးမရတဲ့ခန္ဓာကိုယ်လား အဲအဲ့ဒါလေးကိုထပ်ခါတက်ခါဆင်ရင်ပေးတဲ့ဘာတွေကြသွားမလဲတက္ကရာဒိဋ္ဌိတောင်းကျမ်းခွင့်ရှိသေးရဲ့လားကဲသွာနံပါတ်၄ဆင်ရင်ဤတွဲခေါ်ဤပြောအောင်လိုက်စလိုက်ကြခန္ဓာ၅ပါးမလှပသူဘမဟုတ်ချေမြုပ်ပြင်ခြေသာမုကိစ္စာ มูลอมติเชขันธ์5วามลปะทุบะมะหุเชปิゅเปญเชตะมุกิสสะมูลอมติเช
တာရုခေါ်ရှိခွက်လိုက်ပါဘုရားကောင်းတို့ရဲ့ခန္ဓာကိုယ်ကလှပ်ပါတဲ့ခန္ဓာကိုယ်လားမလှပ်ပါတဲ့ခန္ဓာကိုယ်လားသူပခန္ဓာကိုယ်လားအတုပခန္ဓာကိုယ်လားဒါဖြင့်အခုလို့ကြီးပျော်ရှုပျော်ဖြစ်နေတာဘာကြောင့်လဲဆိုတော့ပြုပြင်ခြေသဘေးနေလို့ဘာကြောင့်တော်ကောင်ဒီမှာရှိတဲ့ပိဿတွေမင်းညာကတော့စလေးစကားလေးစကပိဿခွန်ရက်လောက်များရေမချိုးနဲ့ဟုတ်ကလားဟောလားမစနေစွန့်ပရင်မတုတ်ခဲနဲ့နှက်ချီတွေထွက်လာတဲ့မတုတ်နဲ့နဖာကြီးတွေမထုံနဲ့မနကအိယာထမျက်နှာလည်းမသိနဲ့အော်ဒဂျင်နဲ့ခန္ဓာကိုယ်ဘာခန္ဓာကိုယ်လဲအေးအဝတ်ထဲဘာမှမွေဖက်နဲ့အော်ဒဂျင်နဲ့ထားပြီးတော့တရားဝဲကျင်းပရဲ့နှက်ခေါင်းကိုပွင့်ဟောရမှာလားနှက်ခေါင်းကိုပိတ်ဟောရမှာလားနာလိုလားမွေးလိုလားဒါပြခုလိုကြည်ပြောရှိပြောဖြစ်တာဘာကြောင့်လဲပြုပြင်ခြေသဘေးနေလို့ဘာကြောင့်အဲ့ဒါကလေးမလေးတွေမိကတ်တွေဘောင်နာတွေဟုတ်လားအမ်မြအမ်ဘာခေါ်လဲမြတ်တော်အတုတွေမြတ်ခုံးကိုအတုတွေအကုန်လုံးရှောက်တာအဲ့ဒါတွေအကုန်လုံးဖိုးဟာလိန်ဟာဖီးဟာပြင်ဟာဆင်ဟာလုတ်ပြီးတော့မှမှန်လိုက်ပြီးတော့မှန်နေပါတော့ဟောင်းဒီတူ I am သိလှတဲ့ငါပါလားတဲ့ဟုတ်ကလားတဏ္ဍခါရဲ့အလှကိုကိုယ်လှလုတ်နေကြသည်ဘုရားရဲ့အလှတော့ကိုယ့်ရဲ့အလှအစစ်လားတဏ္ဍခါရဲ့အလှလားမြတ်တော်တူရဲ့အလှလားကိုယ့်ရဲ့အလှအစစ်လားပြုပြင်ခြေသဘေးနေလို့ဘာကြောင့်အဲ့ဒါပေါ်ဖယားရှိတုန်းကခေမမိဘရအလှဘရင်မသိမာနာတက်ပေါ့အာဗိမိသာရမင်းကြီးကနှမတော်ရဲ့ကျောင်းတော်တရားနာသမားဝိုးမသွားဘူးမောင်တော်ဟာလာဖယားကဟောလိုက်အပုတ်ကောင်ကြီးအပွားကောင်ကြီးနဲ့တော်ပြီးသွားဘူးတဲ့အဲ့လိုတော့နောက်တော့ဘရင်ကပရိယဆင်လိုက်တယ်ဝေလဝံကျောင်းတော်ကြီးရဲ့အလှဂီတတန်ဆင်ဗတန်ဆင်အဲ့လိုတခြင်းနဲ့စတ်တော့မှကြောင်းကိုစိတ်ဝင်စားသွားတယ်။ပန်းအလှရောင်ဆုံး။ပန်းခိုင်းနေပန်းလက်သေးပန်းကနေမြန်မြန်ဆိုင်ဆိုင်။ပန်းလှကြည့်ကျင်လို့ကြောင်းသွားတာ။ဒါနဲ့ရောက်တော့ဖခင်ကသူ့တဲ့တကွဲတာသွားတယ်။ငါတဲ့မနဲ့ဖန်မနဲ့ခင်းမှတခြားရွာသွားဆုံးငံကြွမယ်။တခြားရွာဆုံးငံဖခင်ကြွမယ်ဆိုတော့အီးကိုတာပဲလို့သွားရအောင်။ခေမကကြောင်းသွားပန်းကြည့်တာ။ဘာကြည့်တယ်။အလိုပန်းကြည့်ရင်နဲ့ပြင်းရင်နဲ့အမလီလှိုက်တာဟဲ့နဲ့ပန်းမွနေလျှောက်ကြည့်ချင်းချင်းနဲ့ပန်းယုံကြဖရသွားတိုးကြရောဘာတို့တော့တိုးလိုက်တော့ဟဲ့ဖွက်ပြေးမဲ့စိတ်ကူတို့တော့လဲဖရရဲ့အနီးမှာသူ့တဲ့လှပါတဲ့အမိန်ခလေးဘာရဲ့အာအလှကြိုက်တဲ့ခေမမီဖရပြောင်းပြေးကျင်တော့ဟဲ့ကြည်စမ်းသူကငှက်တဲ့လှနေပါလားသူသုံးတာဗာမိတ်ကပါလိမ့်မလဲ။အော်မော်တယ်ခဲပါလား။ဟုတ်ကလား။ဟုတ်လား။အဲ့ဒါမဲ့ခေမမီပြအလှကိုကြည့်နေပြီ။ကြည့်မနေဘူးလား။အဲ့လိုကြည့်မှဖယားကတကိုးနဲ့မသိမသာရုပ်ကိုပါတော့။အိုမမသိအိုးအိုးပြီးတော့ပြ။အဲ့လိုပြတော့ခါတဲ့ပြူရားနေပြူချင်းအိုနောက်ဖွာကြီးဖြစ်ဝုံးဆိုလဲကြ။အယိုးစုဖြစ်ပြီ။ဘာဖြစ်အဲ့ဒါလည်းဖြစ်လို့ဖယားလည်းတက္ကံထံဟောလိုက်ရောတော်ကောင်းတို့ခေမမီဗျာသောတပံဖြစ်တယ်တော်ကောင်းတို့အဲ့နာကောင်းတို့ဘာကြောင့်လဲဆိုရင်ခေမဟာဟောကတ္တဗာဖယားသာသနာတုံးကအပြူကြီးဘွားနဲ့အိမ်တော်အပြူပဲနဲ့တရားဓမ္မနဲ့ပြောခဲ့ဘူးသည်ဘာနဲ့ပြောအဲ့လိုအပြူကြီးဘွားနဲ့တော်ကောင်းတို့လူပြူကြီးဘွားနဲ့ဟောလာဖုံကြီးဘွားနဲ့တဲ့တဲ့လုံးမြတ်တရားနဲ့ပြောခဲ့ရင်နောင်ဖယားတဆုလက်ထက်မှာတက္ကာထာနာယုံလေးနဲ့တရားတို့မြင်နိုင်တယ်မြင်နိုင်ဘူးလားအခုမှအပြိုကြီးတွေဈေးတက်သွားတယ်ဟုတ်ကလားအခုနာဘလောက်ပဲတန်တော့ဓာန်ခွက်ပဲတန်ဘလောက်ပဲတန်တော့ဒါကြောင့်အပြိုကြီးတွေဟာလောကီနဲ့မှာဓာန်ခွက်လောက်တာတန်တော်လင်းပဲလကုတ္တာနဲ့မှာတော့သောတာပတ္တိမညာတဲ့ဘာညာနဲ့အေတော်ဒီအရာကဲလို့ဟုတ်ကလားဒါတော့ကောင်းလို့ခန္ဓာကိုယ်ကြီးဒီလှပတဲ့ခန္ဓာကိုယ်လားမလှပတဲ့ခန္ဓာကိုယ်လားအဲလိုများခန္ဓာကိုယ်ပေါ်မှာအနိစ္စဒုက္ခအနတ္တနဲ့အတုပပြောလိုက်ရအောင်အနိစ္စဒုက္ခအဲလိုများထခါတကဆင်ញင်ပေးရင်သုံးတတ်ပေးရင်တွေးခေါ်ပေးရင်သက္ကာယဒိဋ္ဌိရော့တယ်တဲ့မရော့တော့ကိုင်းသွာနံပါတ်နှစ်ကပရိစ္ဆသမုပ္ပါနီးနဲ့သ
ဒါကရရကိုရောက်အောင်လုပ်ပါ။ကဲဒီသူ့မှာနီးလေးနီးပြောတော့။တိအေကတ္တနီးစဉ်အေကတ္တနီးဆိုတဲ့တော့ကောင်းလို့အကြောင်းနဲ့အကျိုးမကင်းလို့ရှိရင်ဘဝတည်တည်ဆက်ဖြစ်မယ်လို့ယူဆတဲ့ယူဆအေကတ္တနီးစဉ်တော့ကောင်းလို့ပါတယ်။အကြောင်းအကျိုးမကင်းရင်ဘယ်လိုရဲ။အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆက်မနေဘူးလား။ အဲ့လိုများအကြောင်းအကျိုးမကင်းရင်ဘဝတည်တည်ဆက်ဖြစ်အောင်မယ်မဖြစ်နိုင်ဘူးလားအဲ့လိုဘဝတည်အကြောင်းအကျိုးမကင်းရင်ဖြစ်မယ်လို့သဘောပေါက်ထားရင်ဥစ္စေတဒိဋ္ဌိရှိအောင်မလားဩစရာပါတော့ဘဝမရှိဘူးဆိုတဲ့အယူအဆဒီဘဝသေပေနောက်ထဘဝမရှိဘူးဆိုတဲ့အယူအဆဟာပါတော့ဥစ္စေတဒိဋ္ဌိဥစ္စေတဒိဋ္ဌိဒီတက္ကရာဒိဋ္ဌိရဲ့ဂိုင်းခွဲတစ်ခုပဲအဲ့ဒါဧကတ္တနိတဲ့ဘာနိယ တော့ကောင်းတို့နောက်တစ်ခုပြောအောင်နာနတ္တနိဘာနိယနာနတ္တနိဆိုတာဘာခေါ်လဲအကြောင်းချင်းလဲမတူအကျိုးချင်းလဲမတူဘယ်လိုရဲအဲ့လိုအကြောင်းအကျိုးချင်းမတူဘဲနဲ့ဆက်လက်ဖြစ်တာကိုသဘောပေါက်တာကနာနတ္တနိစဉ်အဲ့ဒါမြန်သိမယ်ဆိုရင်တော့ကောင်းတို့ဘာခေါ်လဲဆိုတော့တတ္တတ္တဒိဋ္ဌိနောက်ကြဘဝတည်တည်ဆက်တိုက်ဇက်တိုက်ပုံသေး ဖြစ်မယ်ဆိုတဲ့အယူအဆပြတ်မသွားနိုင်ဘူးလားဟောတော့အကြောင်းအကျိုးချင်းတူရလားအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဟုတ်လားအဝိဇ္ဇာကြောင့်ဘာဖြစ်တယ်လဲသင်္ခါရဖြစ်သင်္ခါရကြောင့်ဝိညာဏဖြစ်တော့အကြောင်းချင်းတူရလားအကျိုးချင်းကမတူရလားဒါကောဒီနေရာလေးရှင်းအောင်ပြောအောင်မှန်ကြည့်ရဆိုပါစို့ပါကြည့်ရှင်းကမှန်တရားထောင်တာနာမည်ကမှန်လှလှပဲဆိုကြပါစို့ မလာလာလေးမှန်ကြည့်နေတယ်ကြည့်တော့မှန်နဲ့မှဘာထင်လဲပုံရိပ်ထင်းနေပြီဘာထင်လဲဒါပြင်အဲ့ဒီပုံရိပ်ဟာမလာလာရဲ့ပုံရိပ်လားလို့မေးလိုက်ရင်မလာလာလားလို့မေးလိုက်ရင်ဘယ်လိုဖြစ်မလဲမလာလာမဟုတ်ဘူးအစ်စ်ကပဲမလဲအပြင်မှာရှိရှိဘူးလားဒါပြင်ပုံရိပ်ဟာမလာလာလားလို့မေးရင်မလာလာမဟုတ်ပါဘူးလို့ဖြေရလိုက်ဒါပြင်မဟုတ်ဘူးလားလို့မေးတော့လဲဟုတ်တယ်လို့ဖြေရလိုက် ဒါဖြင့်အဖြစ်နဲ့အောင်ပြောရင်ဘယ်လိုပြောမလဲအကြောင်းအကျိုးမကင်းတာဘာမကင်းအပြင်ဘက်မှာမလာလာရှိရဆိုတဲ့အကြောင်းကြောင့်မှန်တယ်မှာပုံရိပ်အကျိုးသွားပြီးတော့ထင်တာအဲ့လိုပဲဒီဘဝမှာရှိတဲ့လူတယောက်သေသွားတဲ့အခါဘဝသစ်ဝင်စားဘူးလားဘာလဲအကြောင်းအကျိုးမကင်းရင်ဘာလဲဒါဖြင့်နောက်ဘဝဝင်စားတဲ့အခါတော့ဒီဘဝခန္ဓာကိုယ်ကလိုက်သွားတာလားဆိုတော့ဟုတ်ရဲ့လား ဒီဘဝခန္ဓာကိုယ်ကဒီမှာပဲရုပ်ဟောင်းလဲပြက်တယ်ရုပ်ပြက်ပါတော့နာဟောင်းလဲပြက်နေရပြီဟိုဟာကပါတော့အကြောင်းအကျိုးမကင်းလို့ဖြစ်တဲ့ရုပ်ပြက်နံတဲ့အဲ့လိုမြင်ရင်နာနတ္တနိစဉ်အဲ့လိုခွဲတရင်တက္ကရာဒိဋ္ဌိရော့မယ်ဘာရောက်မလဲကဲသွားနံပါတ်3ကအဗျာပါဒနိစဉ်တော့ကောင်းတို့အဗျာပါဒနိဆိုတီကအကြောင်းနဲ့အကျိုးဟာအချင်းချင်း ပြာပါဒစိုက်เสียမလိုဘူးသူ့ဘာသူအော်တိုမက်တစ်လက်ပတ်ပြီးတော့နေတယ်လဲမနေဘူးလားအဲ့လိုသူ့ဘာသူတကုံတော့ရဩဇာရှိဝါမှာပဲနဲ့လက်ပတ်နေတာပဲလို့သဘောပေါက်ရင်ဖြန့်စင်းရှင်ဝါဒလက်ခံအောင်မလားလက်ခံအောင်မလားကဲအဲ့ဒါကအပြာပါဒနိစဉ်သွားနံပါတ်၄ကအေးဝံဓမ္မရာနိအဲ့ဒါကဘာခေါ်လဲဆိုရင်သူ့အကြောင်းနဲ့သူ့အကျိုး အန်ကိုက်ဝင်းဆက်ဆက်နေတယ်ဗါတယ်သူ့အကြောင်းနဲ့သူ့အကျိုးဘယ်လိုရဲဒါကတော့ကုသိုလ်လို့ရင်ဘာဖြစ်မလဲကောင်းတဲ့အကျိုးတွေဖြစ်လာလိမ့်အကုသိုလ်လှုပ်ထားရင်တော့တစ်ချိန်မှမကောင်းတာတွေဖြစ်လိမ့်မယ်လို့ဒီလိုမျိုးဝင်းဆက်နားလည်ရင်ကျင့်စဉ်ကိုပြစ်ပယ်တဲ့ဝါဒရှိအောင်မလားအဟေတုကဝါဒပဲပြီကုသိုလ်အကုသိုလ်ကိုပြစ်ပယ်အောင်မလားအာဂရိယဒိဋ္ဌိပဲပြီရော့သွားဘူးလား အဲ့ဒါတက္ကရာဒိဋ္ဌိရဲ့ဂိုင်းခွဲတွေရော့မယ်ဂိုင်းသွားတတ္တယဆင်ကဝိပဿနာနဲ့ရော့အောင်လုပ်တဲ့နည်းတဲ့ဗာနိတဲ့တရကောင်တို့ဝိပဿနာတရားများရှုမှတ်လိုက်ပလားဆိုညောင်းတာလေးမှတ်လိုက်ခိုင်ပြနေသေးလားအော်အစတော့မပြောက်ဘူးလို့အောင်းမိနေတကယ်မှအကောင်းတော့ဘယ်လိုတော့အော်ပြောက်တယ်ရတာလေးမှတ်လိုက်တော့ဘယ်လိုနေတော့ ပြေးလိုက်ဘလောက်ထီအောင်ပြက်ပါတယ်လဲတစ္ဆကမှာဂရေပေါင်း9,843ကျိတ်စိတ်ကဘလောက်ထီအောင်ပြက်ပါတယ်လဲတစ္ဆကမှာဂရေသေသိ
ตั้งบังก์บลาวด์ด้วยเดลเล่แต่เสกามาไอเจนเดต้าใช่ไหมเนี่ยบุล่ะเอ๋ลูกแม่เดียวมาลูกเอ๋ลูกที่อนุสิมาด้วยตัวเล็บเดแต่เสกาเดจิงลาวด้วยตัวยิงอุเบแต่กายาเดจิโยบาบีไม่ยอมบุล่ะรอกาวด์ด้วยแต่กายาเดจิโกยอมลูกหัวด้วยแต่เมื่อท่านเนี่ยไม่อยากไหนมือยานายล่ะบามาอยากมาเล วิปัสสนาจิตสังฆ์มาตั้งกายเดชิโกโยปะอ่อนตั้งในมาเดเอลมยังวัฒนาเดียชื่อมาลมยังโตดาปฏิเมญญาอีโปวิสุวาโซบาเมญญาไกสรุธาสิงห์เดลไลโตดาปฏิเมญญาเลบอกโยตั้งกายเดชิอามีปยาอาจุเอจยาอามาสิโกมีมะกมุลาเอริมาบาดคูมาไขมาไรลุสิเทมาสิเดียละ อ๋อนักคู่เวจันโอเร่ไขมาราโซโลจันเนยโยสิวิจักกันเลยเขาละไขมาเยล่ะมาโลเล่เจลัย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 นั่งสิวิจักกันก็เจลัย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 นักคู่ดาไขมาราจันโอเมเอร่าบาลเลสโรไปคุยไปตาลีว่าเจตาเจตมีอาบ่าวนุ โยกันอดีตขณะกูจีดีนามาดูเป็นสันนิษฐานยันตีจำบีรอนิเลอีนั่นแต่ดันตีจำนิเลอีต่อเอร่ากับบาลเลสโอยังอากาศเนสันอากาศดัดจีดีเลกาวในบ้านเนสันในบ้านดัดเลกาวห้องดีพิจารณาเวกอีนี่ดีดูดึงอากาศอากาศท่าเสียมาเทียนยันตีโอ้ดังกาวสวามเมตเวไม่สุรามุกเอวาเวดี ดรากอนุตอนนั้นปฏิเมญญาญิเลบอลากยอขานาโกเรมาบาดคุมาไขมาราเอลุมาสิโรบุสิเดียละบาเกนตัวบิเลตะกายาเดทีเกมีบาเกมเลไอโรตอนนั้นมาชิดะโบกุยสิดรามาไขมาราหนักคุอากาตาดันเนนิบาบานะบา เราก็โนอากาศได้ดีอ่ะเบรอมาอภิญญ์เลยมาสีบาบุอภิเษกเลยมาสีบาบุอากาศได้ดันเนี่ยในบ้านเลยอภิเษกสีเลยนะแกพอจีดูพอเด้ได้บ้านมีเงินบ้านตะกายได้ถี่เตียไอซ่าไอส่งไอจังมีเลยโยลงปอบาบีเตียใจนิโกน่าสงกาชาอารมณ์เลยโอชิจ๊ะดอมเมฮิเกสมาดาบาเอคาดารอดเดทาเกตา บริบาลนับมาขันดีใจโนมาราบันดาเบเวนติตาลีวาชิตาชิตมีอาบ่าวโนเดทากันนับยาเสนุมีดีกาเอขัดดารอดติชาจันนัลลังยมยาเยหัวใจยุ่งนัดตั้งในยาวาโกอีพอจิโรชาบิโรไม่บ้าไหมมีอาสาพยานเนี่ยตั้งอารมณ์ยา ลูกบอกกูดีกว่าไหนบางอย่างปุ๊บไปไหนล่ะบุ๊บมันไปไหนมาบุ๊บไปไหนเนาะเจ้าเส้นตาไปไหนบ้าไปไหนเนาะเอ้อบรูจี้ยามาเลยกูได้จีนยามากูเล่ามากูยาเลยกูสามากูสายบรูว่าเดลเลยกูลอยบรูยาเดลเลยดัตมาอีดัตมาอีว่าดัจจังดัลเลยเกย์สัจจินสินุกุระ ดมเมหิตินกุไรมาดาเลอาดาวจิตยาจาวากุลาใจโนมนังเมสุอาดูจากุลาเยบันไดปานาเอาเมียป่อยเอาหลังเอาอย่าเอาจิตใดตุรุตีมาดาปันนาตีเมียนนางเวจิมาบันมาขานีแทมยาวลลังาจุดดาเวนัยเบียงตรี เกิดจากขันธ์ปัญญาสิมาชยามาเอเนจมาเกจิโกเกเมจานาจริยาเอเซนดาริจามุยามุโตเซยาโรเซนาเซนาเมเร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 เซนาเ
ဒါကရတုတ်ဒီရှိနေတဲ့မြတ်သံဃာကလုပ်ခဲ့တဲ့အဖြစ်ဒီဘာတစ်ခုမှပြောက်မသွားဘူးတဲ့အကုန်